ဟယ်လိုအားလုံးပဲမင်္ဂလာပါဒီခါမှာတော့တောင်ကိုရီးယားနိုင်ငံရဲ့အကြီးဆုံးစာကြီးတက်ကိုပြပြမှာဖြစ်ပါတယ်ဒါကတော့အနည်းဆုံးယထာဂုတဖြစ်ပါတယ်ဗျဆက်မဆောင်ယထာဂုတဖြစ်ပါတယ်စာကြီးတက်ကိုယထာဂုတနေပြီးတော့လမ်းလျှောက်ပြီးတော့သွားမှာဖြစ်ပါတယ်5မိနစ်လောက်တော့လမ်းလျှောက်ပါတယ်ဗျဟုတ်ကဲ့ပါဒီရက်ကွက်မှာဆိုရင်တော့အရန်ချမ်းသာတဲ့လူတွေလောက်ပဲနေထိုင်နိုင်တယ်လို့သိရပါတယ်ဗျာဒီဘက်မှာအသက်သက်ရအရန်သေးကြီးတယ်လို့လည်းသိရပါတယ်ပြီးရုပ်ရှင်မင်းသားမင်းသမီးတွေအစော်တွေပေါ့နော်ဒီမှာအများစုနေထိုင်နိုင်တယ်လို့လည်းသိရပါတယ်ဗျာပြီးတော့နားလည်းမှာ Over Gunnan Style ဆိုတော့အရှင်အဲ့ဒီအကဟိုရုပ်ထုရှိပါတယ်ဗျာရုပ်ထုခန့်တရကျွန်တော်ကြားပြပါမယ်ဒီမှာတောင်ကိုရီးယားနိုင်ငံကတူရကီအတွက်ဆူတောင်းပေးထားတာဖြစ်ပါတယ်တူရကီနိုင်ငံငလျင်လှုပ်လှုပ်အစော်ဦးတွေပြောကြတဲ့ဥစ္စာကိုတောင်ကိုရီးယားနိုင်ငံကဆူတောင်းပေးထားတဲ့စာလေးပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒီကတော့တောင်ကိုရီးယားနိုင်ငံရဲ့အကြီးဆုံးစာအုပ်ချုပ်ကိုသွားနေဖြစ်ပါတယ်ဒီရက်ကွက်ကလည်းဂန်နန်ရက်ကွက်ပါပဲဗျအားကြောင့်မလို့ပြောဂန်နန်စတိုင်နဲ့ကွက်တွေဖြစ်နေတာပေါ့နော်ကျွန်တော်ပေါ့နော်ဂန်နန်စတိုင်အိုးမအမြင်ဆုံးတော့ပါအောင်မောမောလေးပဲမြင်ရတယ်ဒီမှာဂန်နန်စတိုင်တရှင်ဖွင့်ထားပါပေါ့နော် Oppa Gangnam Style Gangnam Style Oppa ဒါတော့ Oppa Gangnam Styleကားရဲ့လက်ပုံကိုရုပ်ထုတ်တာပေါ့နော်ဒေါ်မာတန်းဒေါ်စောကွန်းဟုတ်ကဲ့ပါအခုတော့တောင်ကိုရီးယားနိုင်ငံရဲ့အကြီးဆုံးစာအုပ်ချုပ်ကိုရောက်ပါပြီဗျနောက်မှာပါဟုတ်ကဲ့ပါစာအုပ်တိုင်းမှာလည်းဒီနေ့ကစနေနေ့အလုပ်ပေးတဲ့ရက်ဆိုတော့လူအရန်စီပါတယ်ဒါတော့တောင်ကိုရီးယားနိုင်ငံရဲ့အကြီးဆုံးစာအုပ်ချုပ်ဖြစ်ပါတယ်ဗျစာအုပ်တွေကိုလည်းအခမ်းအနဖတ်လို့ရပါတယ်ဒီပေါ့နော်ဟုတ်ကဲ့ပါဒါကတော့ကျွန်တော်ယူကြည့်လိုက်တဲ့စာအုပ်ဖြစ်ပါတယ်ဟုတ်ကဲ့ပါဒီစာအုပ်ကတော့ဒီပညာရေးဘလော်ဒီတိုးတက်လာတယ်လဲဆိုတဲ့အကြောင်းအရာကိုပြောပြထားတာဖြစ်ပါတယ်။သူက iPhone နဲ့ Samsung နဲ့အလိုမျိုးအဲ့တော့ဒီ game store တွေဥသားတွေဘာတွေပေါ့နော်။ကမ္ဘာပေါ်မှာဘာတွေဘလော်ဒီဒီပညာရေးတိုးတက်လာတယ်လဲဆိုတဲ့အကြောင်းအရာကိုပြောပြပေးထားတဲ့စာအုပ်ဖြစ်ပါတယ်။ iPhone စတင်ထုတ်ခဲ့တဲ့အကြောင်းအရာနဲ့ပတ်သက်တဲ့စာအုပ်ဖြစ်ပါတယ်။ iPhone စတင်ထုတ်ခဲ့တဲ့ခုနှစ်က2009တလပိုင်း9ရက်နေ့ iPhone ကကမ္ဘာပေါ်မှာပေါ်လာတယ်။အဲ့ဒီချိန်ထိလက်ကင် phone ကမရှိတဲ့အရာမဟုတ်ဘူး။ MP3 မရှိတာလည်းမဟုတ်ဘူး။ဟုတ်ကဲ့ပါဒီစာအုပ်တက်ကအရန်ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ကိုကြည့်နေတဲ့စာအုပ်တွေအကုန်လုံးရှိပါတယ်ပေါ့နော်ကျွန်တော်စာအုပ်သုံးကိုယူပြီးတော့ကြည့်ကြည့်ပါတယ်ပထမတစ်အုပ်ကကျတော့အင်ဂျင်နီအကျိုးဆောင်နဲ့ပတ်သက်တဲ့စာအုပ်ဖြစ်ပါတယ်နောက်တစ်ခုကကျတော့ iPhone ကိုဘယ်နှခုနဲ့မှတိုင်ထုတ်ခဲ့ရလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်တဲ့စာအုပ်ဖြစ်ပါတယ်နောက်တစ်ခုကကျတော့မင်္ဂလာဆောင်နာနဲ့ပတ်သက်တဲ့စာအုပ်ဖြစ်ပါတယ်အဲ့ဒီသုံးကိုတော့ယူကြည့်ပြီးတိုင်ပေါ့နော်ဒီထဲမှာဒီစာအုပ်တက်ထဲမှာပေါ့နော်စာအုပ်ဖတ်နေရင်ကလေးလည်းအများကြီးရှိပါတယ်သူတို့ရဲ့အမေကပေါ့နော်လင်ပေးနေရဒီနိုင်ငံကကြောင့်လည်းအရန်တိုးတက်တာထင်တယ်ဗျဒီစာအုပ်တဲ့မှာကလေးလည်းအများကြီးလာတယ်ဒီမှာပေါ့နော်ဒီစာအုပ်ဆိုလို့ရှိရင်လည်းဒီမှာအင်တာနက်ဂိမ်းနဲ့ပတ်သက်တဲ့အကြောင်းအရာပြောပြထားဖြစ်ပါတယ်အင်တာနက်တွေဘလော့ဒီတိုးတက်လာလည်းပြောင်းလဲလာတယ်ဆိုတဲ့အကြောင်းအရာပြောပြထားတဲ့စာအုပ်ဖြစ်ပါတယ်ဒီစာအုပ်တာကြီးတဲ့ထဲမှာဆိုလို့ရှိရင်ကိုကြိုက်တဲ့စာအုပ်တွေအကုန်လုံးခြားကြည့်လို့ရပါတယ်အကုန်လုံးရှိရပေါ့နော်ဒီမှာဒီအနောက်မှာစာဖတ်နေတဲ့လူတွေလည်းအများကြီးပဲရှိပါတယ်စာဖတ်တဲ့လူတွေအများကြီးရှိရပေါ့နော်ဒါတော့တောင်ကိုရီးယားနိုင်ငံရဲ့အကြီးဆုံးစာအုပ်တိုက်ဖြစ်ပါတယ်ဒီမှာပေါ့နော်ဒီတရားနောက်တော့ဒီစာအုပ်ဆိုလို့ရှင်ငွေရောဘယ်လိုမျိုးစုမလဲဆိုတဲ့အကြောင်းအရာတွေပြီးကကြတော့နှုတ်ဆက်တဲ့အကြောင်းအရာတွေပြီးကြတော့တောင်ကိုရီးယားနိုင်ငံရဲ့ရိုးရာယဉ်ကျေးမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေဒီဟာအဲ့ဒီစာအုပ်ပေါ့နော်ဒီစာအုပ်တိုက်ကိုလာပြီးတော့ကြည့်ရှုတဲ့နိုင်ငံသားတွေလည်းအများကြီးရှိရပေါ့နော်ဒီထဲမှာကိုယ်စိတ်ဝင်စားတဲ့အကြောင်းအရာနဲ့ပတ်သက်တဲ့စာအုပ်တွေအကုန်လုံးလို့ရှိပါတယ်ရှားပြီးတော့ဖတ်လို့လည်းရပါတယ်အကုန်လုံးပြပါဒီဘောစားတော့ဘယ်လိုများယူပြီးတော့ဖတ်မလို့မသိပါဘူးအများကြီးပဲအငိမ့်နေတော့တာဒါတော့တောင်ကိုရီးယားနိုင်ငံရဲ့အကြီးဆုံးစာကြီးတိုက်ပဲဖြစ်ပါတယ်ဟုတ်ကဲ့အခုအပေါ်မှာတာနေဆိုတော့အောက်ကိုကျွန်တော်စားပြီးတော့ဖြစ်ပါတယ်ကာနွန်စာအုပ်တွေပါတယ်အကုန်လုံးရှိရပေါ့နော်ဒီစာအုပ်တွေကတော့ဂျာနယ်ပုံစံမျိုးလေးတွေလောက်တာဒါတော့ကဘာမှထင်ရှားတဲ့နေရာဖြစ်ပါတယ်ဟိုကျွန်တော်မြန်မာလားမသိဟိုသပကံဖျားရလားမသိThe warm most beautiful place မြန်မာပါတယ်ထင်တယ်ဒီမှာဟွာဒီမှာဘဟုသုရနဲ့ပတ်သက်တဲ့ဥစ္စာတွေပေါ့နော်အကုန်လုံးလို့ရှိပါတယ်တောင်ကိုရီးယားနိုင်ငံလာမယ်ဆိုတော့ဒီစာအုပ်တိုက်ကိုလာပြီးတော့ကြည့်သေးချင်ပါတယ်ဒါတော့ကလေးရတဲ့ဒီအနောက်တွေမှာလည်းအများကြီးပဲရှိရပါတော့လုံးဝအကျယ်ကြီးပဲဒါတော့ထင်ရှားကြော်ကြတဲ့ဆိုတော်ရဲ့တရုတ်ဆောင်တွေရဲ့တပ်ပုံတွေစာအုပ်တွေပဲဖြစ်ပါတယ်ဟွန်းဒါကတော့ decoration တွေလှပါတဲ့ decoration ပုံစံတိဆောက်တဲ့အရာတွေပေါ့နော်လုံးဝဒီစာအုပ်တိုက်ကလုံးဝအကြီးကြီးပဲဗျာဒီစာအုပ်ကတော့ဆက်ကြောတဲ့အရွယ်တွေလမ်းလျှောက်တဲ့ဥစ္စာကိုပြောပြထားဖြစ်ပါတယ်။စောင်းတယ်ဒီအပေါ်တွေမှာစောင်းတယ်ဒီထဲမှာပေါ့နော်ကလေးတွေကိုသူတို့ရဲ့အပင်အမေတွေမိဘတွေက
အုပ်တွေကိုဖတ်ဖို့အတွက်ကိုအာပင်နဲ့အဲ့လိုပေါ့နော်ပြင်ပြပေးနေကြပေါ့နော်ဒီမှာကလေးလေးစာအုပ်တွေဖတ်နေကြဒါတော့တောင်ကိုရီးယားနိုင်ငံရဲ့ရုပ်ရှင်အနုပညာရှင်တွေပေါ့နော်ဒီမှာဒီစာအုပ်ကတော့မိသားစုနဲ့ပတ်သက်တဲ့နာမည်ပေးတာတို့ဘာတို့ပြောပြထားတဲ့စာအုပ်ဖြစ်ပါတယ်ဒီစာအုပ်ကကျတော့ကိုယ့်ရဲ့ငွေနေနဲ့ပတ်သက်တဲ့အကြောင်းအရာတွေပြောပြထားတဲ့စာအုပ်ဖြစ်ပါတယ်ဒါကတော့စာရင်းငယ်နေကအနာနာနန်ဒါရှိထေအောနဆုနေတာဒီစာကြတော့အရှိကငါးစီကိုလာတဲ့နေ့ငါကားတဲ့ထပ်ပြီးတော့မွေးဖွားလာတယ်တဲ့ဟုတ်ကဲ့ပါနော်ဘာနော်ဒီမှာဆိုလို့ရှိရင်ဟိုဟာနည်းပညာတွေနဲ့ပတ်သက်တဲ့ဥစ္စာတွေပေါ့နော်အမေကင်မရာတို့ဗီဒီယိုရဲ့ဥစ္စာတွေအကုန်အစုံပေါ့နော်ရှိပါတယ်လုံးဝအစုံအစုံမအစုံမှာပဲဒီနေ့ကပိတ်ရက်လည်းဖြစ်တယ်ဆိုတော့ပေါ့နော်လူရလုံးဝအများကြီးလည်းလာပါလာလေတဲ့လူကပို့ပြီးတော့များတာပေါ့နော်ငါတို့ဒီစာအုပ်တိုက်ကလည်းအတင်ကြရနေရမှာရှိနေရတော့ကြောင့်ပို့ပြီးတော့လူပို့ပြီးတော့လည်းစီရဖြစ်ပါတယ်ဒီမှာဒီကောင်တာမှာဆိုလို့ရှိရင်လည်းတော့ဒီမှာကိုယ်ကြိုက်တဲ့စာအုပ်ကိုဖတ်ချင်တယ်ဆိုလို့ရှိရင်မေးပြီးတော့လည်းဖတ်လို့ရပါတယ်။ဟောဒီမှာဒါတော့ဂျင်နဲ့ဒါတော့အကစားနဲ့ပတ်သက်တဲ့စာအုပ်တွေပေါ့နော်။ဒါလည်းအကစားပီလီဟောမက်ဆီတို့တွေမှာဖတ်ဖလာရတဲ့ဥစ္စာ။နှဟိုကအပေါ်ဖြတ်ပြီးတော့အဲ့မှာဖြစ်ပါတယ်။ဘာသမိုင်းဟောဒီဘက်ကကျတော့ကဘာနဲ့ပတ်သက်တဲ့စာအုပ်တွေပေါ့နော်။ဒီအနောက်မှာဆိုလို့ရှိရင်တောင်ကိုရီးယားနိုင်ငံနဲ့ပတ်သက်တဲ့စာအုပ်တွေပေါ့နော်တမန်ကျောင်းတွေဒီကျွန်တော်အနောက်ကရှိတဲ့စာအုပ်စင်ညာကြတော့နော်တရုတ်နိုင်ငံရဲ့တမန်ကျောင်းရဲ့ပြီးကြတော့ဂျပန်နိုင်ငံရဲ့တမန်ကျောင်းရဲ့နောက်တစ်ခုကအရှေ့တိုင်းနိုင်ငံတွေရဲ့တမန်ကျောင်းတွေကိုသင်ထားတဲ့စာအုပ်တွေပေါ့နော်ကိုကိုွယ်တဲ့ဘာသာတွေရဲ့စာအုပ်တွေပေါ့နော်ဘာသာကျန်ခရစ်ယာန်တို့ဗုဒ္ဓဘာသာတို့အလိုမျိုးမွတ်စလင်တို့အကုန်လုံးအဆုံးအလိုမျိုးသားဖြစ်ပါတယ်ဒီစာကြီးတိုက်ထဲမှာဆိုလို့ရှိရင်ပေါ့နော်လက်တော်တွေအကုန်လုံးထားပြထားပါပေါ့နော်စာအုပ်တွေအများကြီးပဲစာအုပ်တွေဖတ်နေကြတဲ့လူတွေအများကြီးရှိရပေါ့နော်